Hi everyone, I'm David Wynn. Thank you very much to the Chin community of Indiana for having us here to talk to you today about WelcomeCORPS. သူနာမည်ကတော့ခုနပြောသလို David Wynn လို့ခေါ်တယ် immigration ရှေ့နေပေါ့နော်ရှေ့နေတယောက်ဖြစ်တယ်ဒီနေ့မှာဒီ WelcomeCORPS လို့ပြောတဲ့အခုကျွန်တော်တို့ refugee တွေအကူအညီပေးမဲ့အဖွဲ့အစည်းလို့ပြောနေတာသူနာမည်က WelcomeCORPS လို့ခေါ်တယ်နော်အဲ WelcomeCORPS အစီအစဉ်ကစိတ်ဝင်စားပြီးတော့လာရောက်ပြီးတော့ဒီမှာပါဝင်ပေးကြတယ်လို့အားလုံးကထူးပဲကျေးဇူးတင်ရှိတဲ့အကြောင်းသူအရင်ပြောသွားတာဖြစ်တယ်နော် So as you all know, last Thursday on January 19th, the Biden administration announced a new program to help welcome refugees from around the world. ဒီပြီးခဲ့တဲ့ January လ19ရက်နေ့မှာ Biden သမ္မတအဖွဲ့ကနေပြီးတော့ဗောနော်သူတို့သတင်းထုတ်ပြန်တာက refugee တွေပြီးတော့ဒုက္ခသည်တွေဗောနော်ခေါ်ယူခွင့်ဆိုတဲ့အစီအစဉ်တစ်ခုသူတို့စတင်ပြီးတော့အဲ January လ19ရက်နေ့မှာပဲကြေညာတာဖြစ်တယ် There are a couple of phases right now to this program. This program is allowing for private citizens, groups of citizens and permanent residents to come together, okay, to sponsor refugees. ဒီအစီအစဉ်မှာပေါ့နော်သူကအဆင့်နှစ်ဆင့်နဲ့သူတို့ခွဲသွားမယ်ပေါ့နော်ဘာတွေလဲဆိုတော့သူတို့ဒီအစီအစဉ်ကနေပြီးတော့ဘာအခွင့်အရေးတွေရလဲဆိုတော့ပုံကိုတူတယောက်ကနေပြီးတော့တခြားသူတွေဒီဒုက္ခတွေကူညီပေးနိုင်ဖို့ပေါ့နော်ပုံကိုတူတယောက်စီကနေပြီးတော့အဖွဲ့ဖွဲ့ပြီးတော့အဲ့အဖွဲ့ကနေပြီးတော့ဒုက္ခတွေခေါ်ယူခွင့်ဆိုတဲ့အစီအစဉ်ရှိဖြစ်မယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုအဆင့်နှစ်ဆင့်နဲ့သူသွားမှာဖြစ်တယ် So today what we're going to do is tell you a little bit about the program, share with you an update, but because this program was just announced on Thursday, there are still certain things that have yet to be announced as far as the process of how to apply and how the process will go, if that makes sense. So in the coming months, our office, along with the Chin community of Indiana, maybe also your churches, will also be announcing more further details. Okay, but we want to at least provide you with some information so you can become prepared, right? You know, maybe you can gather some groups of people anticipating that this will roll out mid of 2023. ခုနပြောရပါတော့ဘယ်သူတွေက sponsor ဖြစ်နိုင်မလဲဆိုလို့ရှိရင်တော့ citizen ဖြစ်ပြီးသားလူတွေဒါမှမဟုတ်ရင် permanent resident ဆိုတော့ green card ကန်ဆောင်တဲ့သူတွေက sponsor လုပ်လို့ရတယ်။ကူညီပေးမဲ့သူတွေလုပ်လို့ရတယ်ပေါ့နော်။ဆိုတော့သူတို့အနေနဲ့သိစေချင်တာကဘာပြောလဲဆိုတော့အခုကိစ္စကပြီးခဲ့တဲ့ January 19ရက်နေ့မှာမှထုတ်ပြန်တဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်။အခုချိန်မှာဘာဖြစ်မလဲဆိုတာတေချာမှုတစ်ခုမှမရှိသေးဘူး။ဆိုတော့ဆက်လက်ပြီးတော့သူတို့အချက်လက်တွေသူတို့ဆက်လက်ပြီးတော့ထုတ်ပြန်သွားဖို့ရှိတယ်ဆိုတဲ့အခါမှာသူတို့ကျွန်တော်တို့အနေနဲ့ဗာမြင့်တာရက်ခံခြင်းလဲဆိုတော့David တို့အဖွဲ့ပဲဖြစ်ချင်း center ပဲဖြစ်ဖြစ်အသင်းတော်တွေကပဲဖြစ်ဖြစ်ပေါ့နော်အချက်လက်တွေဆက်လက်ပြီးတော့စုဆောင်းမယ်ပြီးတော့ပိုတေချာသွားအောင်ဘယ်လိုပြောမလဲနောက်ပိုင်းကျမှပို့ပြီးတော့တေချာသွားအောင်ပေါ့နော်ဘာတွေလောက်ရမလဲဆိုပြန်ပြီးတော့သတင်းချိန်ရပေးမယ်ဆိုတော့အဲ့ဒါကိုစောင့်မျှော်စေချင်တယ်ပြီးတော့ဒီကြားထဲမှာကျွန်တော်တို့လုပ်နိုင်တာပါလဲဆိုတော့ဒီအစီအစဉ်စခဲ့တော့ခင်ဗျားတို့တွေနဲ့အစင်တင်ဖြစ်အောင်ပေါ့နော်ခုကလေးကြိုတင်ပြင်ဆင်မှုလောက်ပဲလုပ်ပေးထားနေတာဖြစ်တယ်ပေါ့နော်ပြီးတော့ဒီဟာကတေချာတာကဘာလဲဆိုတော့2023နှစ်လယ်ပိုင်းလောက်မှာအစမဲ့အစီအစဉ်ဖြစ်တယ်နော် So there's a first phase to this program that has already started. Let me explain to you the first phase. Most likely you're probably not interested in this first phase. Okay? So the first phase is that you and at least 4 other people, so 5 people total, can come together to create a group, okay, to sponsor at least 1 refugee, okay? But in the first phase, you don't get to choose who that individual is. The U.S. government already has people in the pipeline of which they're trying to resettle. So in this first phase, okay, if you do volunteer, you will be assigned random people based on, you know, probably language, based on the community of which they have other family members, those sorts of things, okay? But you don't get to choose who you want to refer through the refugee program. That's the first phase.
ခုနကျွန်တော်တို့နှစ်ပိုင်းခွဲမယ်လို့ပြောထားတယ်เนาะအခုလောလောဆယ်ပထမပိုင်းကတော့ခုစနေပြီเนาะစဒါပေမဲ့ကျွန်တော်တို့ဒီမှာရှိတဲ့သူတွေကတော့စိတ်ဝင်စားမယ်လို့မထင်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့ဒီအစီအစဉ်ကဘာလဲဆိုတော့လူ9ယောက်ဖွဲ့ပြီးတော့ကျွန်တော်တို့ကဒီဒုက္ခတွေအကူအညီပေးမယ်လို့ဖွဲ့ပြီးသွားလို့ရှိရင်ခင်ဗျားတို့အနေနဲ့လုံးလုံးမရတာပါလဲဆိုတော့ပထမအနေနဲ့ပေါ့နော်ဘယ်သူအကူအညီပေးရမလဲဆိုတော့ရွေးချယ်ခွင့်မရှိဘူးဒီပထမပိုင်းမှာအစိုးရနေပြီးတော့သူတို့မှစည်ရင်ရှိပြီးသားเนาะအဲ့စည်ရင်ရှိပြီးသားဟိုမှာခင်ဗျားတို့ကကျွန်တော်တို့အကူအညီပေးချင်ပါလို့နာမည်စင်းသွားပေးခဲ့တော့သူတို့လိုချင်တဲ့လူပဲပေးမယ်ခင်ဗျားတို့ရွေးချယ်ခွင့်မရှိဘူး It's also been announced as well as the first phase is going to focus on refugee groups in sub-Saharan Africa, okay, where some of the resettlement processes there's been a backlog in regards to that. So we already know that most likely the first phase is not something that is going to be attractive to the communities that we serve. တခုတည်းချာတော့နော်လောဆယ်ဒီ program ကတူပထမပိုင်းကနေပြီးတော့သူဦးစားပေးရပါဆိုအာဖရိကဘက်ကလူတွေအရင်တော့ဘယ်လိုပြောနည်းနည်း refugee ဖွဲ့ကနေပြီးခေါ်ဖို့နည်းနည်းနောက်ကျခဲ့တဲ့လူတွေပေါ့နော်ဆိုတော့ရှိပြီးသားလူတွေပေါ့နော်အဲ့လူတွေပဲဆိုတော့ကျွန်တော်တို့တေချာတာတခုကတော့ထပ်ပြောချင်တာပါလဲဆိုတော့ဒီပထမပိုင်းခုရှိနေပြီးသားအစီအစဉ်ကတော့ကျွန်တော်တို့မြန်မာလူမျိုးတွေအနေနဲ့စိတ်ဝင်စားတာဟာမဟုတ်ဘူးကိုကြက်တဲ့ရွေးချယ်ခွင့်မရှိဘူးရှိပြီးသားလူတွေတတ်မှတ်ပြီးသားလူတွေပဲခေါ်ခွင့်ရှိတယ်ဆိုတော့ဟာတော့တေချာလေးမှတ်ထားစေချင်တယ် Okay, I share that with you, okay, so that you understand that you don't have to rush right now and hurry up and sign up and get organized, right? We have some time, okay, to work this out and to work with you in order to make sure that we have good applications and processes for when phase 2 is unveiled, okay? ဆိုတော့ဘာဖြစ်လို့အဲ့ဒါကိုပြောပြချင်လဲဆိုတော့အခုများတော့အဖြစ်အခုပဲစချင်ပြီးအရင်လောနေကြတယ်ဆိုတော့မလောစေချင်ဘူးအချိန်ယူရအောင်အေးစစ်စစ်လေးပြင်ဆင်ပြီးတော့အကောင့်ဆို application ဘယ်လိုအရင်ဆုံး form ရင်တင်ရတယ်နော်ခေါ်ချင်ပါတယ်ကျွန်တော်တို့ဒီ system မှာပါချင်ပါတယ်ဆိုပြီးတော့ရှောက်လွှာရင်တင်ရတယ်အဲ့ရှောက်လွှာတွေလည်းအရင်အလောတကြီးလို့မှားကုန်နိုင်တယ်ဆိုတော့ပထမအထဲမှာဝင်သွားလို့ရှင်ကိုမလို့ချင်တဲ့လူတွေလည်း sponsor လုပ်ပြီးသွားနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်မလို့မလောကြပါနဲ့အေးစစ်လေးအချိန်ယူပြီးတော့ကျမတို့ဒီသူတို့အဖွဲ့ပဲဖြစ်ကျမတို့နဲ့ဖြစ်ပေါ့နော်အေးစစ်လေးအချိန်ယူပြီးတော့ပြင်ဆင်ကြရအောင်ပြီးတော့မှအကောင့်ဆုံးဖြစ်အောင်ပေါ့နော်ပြင်ဆင်ဖို့မလောဖို့သူကထပ်ပြီးတော့ပြောချင်တာဖြစ်တယ် All right, so for the information you've been waiting for. Okay. The second phase is planned to be rolled out mid of 2023. All right. In this phase, U.S. citizens and U.S. permanent residents, okay, may come together to create a private sponsor group and identify and refer refugees to be approved by the United States Refugee Admissions Program. အခုเนาะကျွန်တော်တို့အကုန်လုံးစိတ်ဝင်စားနေတဲ့ဒုတိယအဆင့်ပေါ့เนาะဟိုအကြောင်းပြောမယ်ခုနပြောထားသလိုပဲဒီဒုတိယပိုင်းအဆင့်ကမစသေးဘူး2023နှစ်လယ်လောက်မှာစမယ့်အစီအစဉ်ဖြစ်တယ်အဲ့အစီအစဉ်မှာဘယ်သူတွေကကိုကြီးထောက်ပံ့ပေးတဲ့သူတွေ sponsor တွေဖြစ်နိုင်တယ်လဲဆိုလို့ရှင် citizen ဖြစ်ပြီးသားလူတွေဖြစ်မယ် green card ဖြစ်ပြီးသားလူတွေပြီးတော့ခုနပြောသလိုလူ9ယောက်တစ်ဖွဲ့ပြီးတော့လုပ်လို့ရမယ်ဒါမဲ့တခုနောက်ကြတာဘာဖြစ်လဲဆိုတော့ဘသူကူညီမလဲဆိုတဲ့ဟာကိုကြတော့เนาะဘသူကိုကူညီဘသူကကူညီဖို့ရန်တင့်တော်ပါတယ်ဆိုတဲ့ဟာကိုတေချာကြည့်ပြီးတော့မှစစ်စစ်မယ်အဲ့မှာပါလဲဆိုတော့ US ဆိုရနေပြီးတော့ refugee တို့သူတို့တတ်မှတ်ပြီးတော့လက်ခံထားတဲ့သူတွေပဲဖြစ်မယ်ဟုတ်ပြီเนาะ Okay. How many of you guys were resettled here as refugees? ဒီမှာပေါ့နော် refugee အနေနဲ့ရောက်လာလို့ဘယ်နှစ်ယောက်ရှိလဲ Yeah. So I'm also a teacher, so I need some class participation too. Okay. In Hakka, no? Oh, okay. သူလည်းဆရာဆိုတော့နော်သူလည်းလက်ထောင်တယ်ဒီကလူတွေနဲ့အတူတူပါဝင်ပါတယ်ဆိုတော့တက်တည်နေသူလက်ထောင်တာဖြစ်တယ် Mostly, I guess most everybody's going to raise their hand, right? Yeah. If you recall when you were resettled as refugees, right? Most likely you probably here in Indiana went through a group like Exodus Refugee, right? ခင်ဗျားတို့ refugee တယောက်အနေနဲ့ဒီစရောက်တုန်းကအခြေအနေမှတ်မိကြမှာထင်တယ်နော် Exodus နာမည်က Catholic ကနေပြီးတော့တာဝန်ယူပြီးတော့ဒီမှာဘယ်လိုနေထိုင်ရမလဲဆိုတာသူတို့ကူညီပေးတဲ့ဟာကိုမှတ်မိတယ်မလား The easiest way for me to explain this program is that the group of 5 people
at least the group of at least 5 people serve, right, as that welcoming organization similar to Exodus. ဆိုတော့အလွယ်ဆုံးနည်းနဲ့ပေါ့နော်ကျွန်တော်တို့အကုန်လုံးလွယ်ဆုံးနည်းနဲ့နားလည်အောင်ရှင်းပြရမယ်ဆိုလို့ရှိရင်ခင်ဗျားတို့ဒီရင်ဆုံးစရောက်တာလုံးက Exodus မဟုတ်ရင် Catholic ကနေပြီးတော့ social worker တွေပေးရမလား case worker တွေပေးရလေသူတို့တွေကဘာတွေလုပ်ပေးခဲ့တယ်လဲအဲ့ဒါတွေအကုန်လုံးဒီ9ယောက်တစ်ဖွဲ့ဖွဲ့ထားတာဖွဲ့ရလုပ်ပေးရမှာဖြစ်တယ် Zero ada menung pangatan atom jam nani fot hau nak khach awrong abon chimni sem atu hi mi harkan bot na pumpa an kam bot na ti mi long ru anak kha asilem lawen khan okay group in ki secretary long ru kan nak khamo lak ter tu lak taran tu rong zonga khana ka sikhawe ma ronga chu atom jam na chung khar zong sikhau na unaw zong sikhau chu na hoi kom chu nan member po zong te ma khai fon kan in khan menung panga atom jam Nancy how timi and chwana kasimo. Once you get together your group of at least 5 individuals, okay, you can then at that time identify and refer a refugee. Each member of the group has to complete a background check. All right, so it's important that if you find a group that those individuals, don't have serious criminal case. Potentially domestic battery, those sorts of cases, okay? With handguns, maybe cases of sex crimes against children. We don't want to have those sorts of cases, within the group. So 9ယောက်တစ်ဖွဲ့ကိုဖွဲ့ပြီးသွားပြီဆိုလို့ရှိရင်အဲ့အဖွဲ့တွေထဲမှာဘယ်သူတွေပါလဲဆိုတာရေးကြည့်ရပါတော့ဘာလို့ဆိုအဲ့အဖွဲ့တွေကဘာလို့ဆို background check ဆိုတာလုပ်မယ်အဲ့လုပ်တဲ့ချိန်မှာအပြစ်မှုကျူးလွန်ထားတဲ့သူတွေဖြစ်သလားဆိုတာတို့ကြည့်မယ်အဲ့ပြစ်မှုထဲမှာဘာကိုတို့အဓိကကြည့်ရဆိုတော့လူတစ်ယောက်အနေနဲ့တခြားတစ်ယောက်ကိုနာကျင်အောင်လုပ်တဲ့သူဟုတ်ပါသလားဆိုတာဟာနော်ဥပမာအနေနဲ့အိမ်မှာမိန်းမတွေကိုရိုက်ပြီးတော့နော်အဲ့လိုမျိုးထောင်နေပါကြဘူးလေလူတွေအဲ့လိုမျိုးဆိုလို့ရှင်တတ်မှတ်တယ်လူတယောက်အတွက်အသက်အန္တရာယ်ဒါမှဒုက္ခပေးရလူတွေနာကျင်စေရလို့ဆိုပြီးတတ်မှတ်တယ်ဒါမှမဟုတ်ရင်လင်ပိုင်းဆိုင်ရာကလေးတွေကိုဥမာမဖွေးမရပြုတ်တဲ့သူတွေဟုတ်ပါသလားဒါမှမဟုတ်ရင်တခြားသူတွေပေါ်မှာပေါ့နော်အဲ့လိုမျိုးဘယ်လိုပြောမလဲနာကျင်အောင်သူများကိုလုပ်သလားဆိုတဲ့ဟာပေါ့အဓိကတော့လေအဲ့ဒါကိုတို့ကကြည့်မယ်ဆိုအဲ့ background check on ဖို့လိုတယ်နော်The group will also have to complete a training. Only one individual from that group has to go to the training, all right? And then the group has to submit a welcome plan. I'll talk a little bit about the welcome plan in a little bit, but those are basically the 5 different things that it's going to be that are key points, okay? And I'll repeat them real quick. All right, there's a group of at least 5 people who are U.S. citizens or legal permanent residents. You can then identify and refer refugees to be approved. 3, they have to complete background checks. 4, somebody in the group has to complete the training. And 5, they have to submit a complete welcome plan in regards to how they're going to help the refugee or the refugees, right, be welcomed in the community. The question, like when you say identify, is like the refugees from somewhere else? Yeah. Okay. Who's they going to sponsor, right? They have the choice to choose who they want to refer. All right. So တော့ကျွန်တော်တို့အနေနဲ့ခုနထပ်ပြောမယ်ဆိုလို့ရှိရင်ခု9ယောက်တစ်ဖွဲ့ပြီးသွားပြီဆိုလို့ရှိရင်ဘာတွေဆက်လုပ်ရမလဲဆိုတော့အထက်မှာ background check ကသူပါတယ်เนาะ9ခုအနေနဲ့သူပြောထားတယ်အရေးတကြီးပေါ့เนาะ so ပထမအနေနဲ့လူ9ယောက်တစ်ဖွဲ့ citizen ဖြစ်ရမယ် green card ဖြစ်ရမယ်အဲ့9ယောက်တစ်ဖွဲ့ပြီးသွားပြီဆိုလို့ရှိရင်ဒုတိယအနေနဲ့ဘယ်သူကို sponsor လုပ်မလဲဒီချိန်မှာတော့ဘယ်သူကိုကထောက်ပံ့ချင်တဲ့သူရွေးချယ်ခွင့်ရှိပြီเนาะဘယ်သူကိုထောက်ပံ့မလဲဆိုတာလာမယ်ပြီးတော့တတိယအနေနဲ့အဲ့ထောက်ပံ့ပြီးလို့အဲ့9ယောက်ထဲမှာအကုန်လုံး background check လုပ်မယ်เนาะလုပ်ပြီးတော့မှတယောက်ကတော့အနည်းဆုံး training တက်ရမယ်သင်တန်းတက်ရမယ်ဒီလူတွေကိုဘာတွေလုပ်ပေးရမလဲဆိုတော့ training ကိုတက်ရမယ်ပြီးတော့နံပါတ်5အနေနဲ့welcoming planning လို့ခေါ်တယ်ကြိုဆိုတဲ့အနေနဲ့ဘယ်လိုသူတို့ကျွန်တော်တို့ကြိုဆိုမလဲဆိုတော့အစီအစဉ်ဆွဲရမယ်ဟုတ်ပြီเนาะကိုကဘယ်လိုသူတို့ဒီအဖွဲ့တွေဘယ်လိုမျိုးနည်းနဲ့ကြိုဆိုပါမယ်ဆိုတော့အစီအစဉ်မှာဆွဲပေးရမယ်ဆိုတော့5ခုเนาะပထမအနေနဲ့9ယောက်တစ်ဖွဲ့မယ်ဖွဲ့ပြီးတော့လို့ရှိရင်ဘယ်သူ့ကိုခေါ်မယ်ဆိုတာရှာမယ်ရှာပြီးတော့လို့ရှိရင် background check လုပ်မယ်လုပ်ပြီးတော့
ပြောလို့ရှင်ဒီ9ယောက်ထက်တစ်ယောက်ကတင်တန်းတက်ရမယ်တင်တန်းတက်ပြီးလို့ရှင်ဒီအဖွဲကကျွန်တော်တို့ဒီလူတွေကိုဘယ်လိုကြိုးဆိုပါမယ်ဆိုတော့အစီအစဉ်ဆွဲထားရမယ်ဟုတ်ပြီနော် Okay, so here's probably a question, right? Is what is the financial commitment, all right, to sponsor? And the financial commitment of the group is $2,275 per refugee, right? $2,275 per refugee, meaning that if you are planning on sponsoring a family of 4, you take $2,275 times 4. And that's how much that group needs to show. so ကျွန်တော်နောက်တစ်ဆင့်အနေနဲ့ဗာကြောင့်ပြောမယ်ဆိုတော့ငွေရေးကြေးပေါ့နော်sponsor လုပ်တော့မယ်ဆိုလို့ရှိရင်ဖက်ဆန်ဘယ်လောက်ရှိရမလဲဆိုတဲ့ပုံမှာကျွန်တော်ဆွေးနွေးတော့မယ်သူတို့အနေနဲ့သတ်မှတ်ထားတာက refugee တယောက်ကိုအကူအညီထောက်ပံ့ပေးမယ်ဆိုလို့ရှိရင်2285နှုန်းနဲ့သတ်မှတ်တယ်ဆိုတော့မိသားစုတစုထောက်ပံ့မယ်အဲ့မိသားစုထဲမှာ4ယောက်ရှိတယ်ဆိုလို့ရှိရင်အဲ့2285ကို4နဲ့စားမယ်ဟုတ်ပြီနော်9ယောက်မိသားစုတစ်ဖွဲ့ဆိုလို့ရှိရင်9နဲ့စားမယ်အဲ့ဒါဟာအကုန်လုံးကိုဒီ9ယောက်တစ်ဖွဲ့ကနေပြီးတော့ဒီလောက်ပတ်စံရှိပါဆိုတော့ပြနိုင်ရမယ်ဟုတ်ပြီနော်ကိုကူညီပေးမဲ့သူတွေက refugee တယောက်ကို2285နဲ့သတ်မှတ်ပြီးတော့ဥပမာ10ယောက်ကူညီမယ်ဆို2000ကျော်ကြမယ်ဟုတ်ပြီနော်အဲ့လိုမျိုးပုံစံမျိုးနဲ့ There doesn't look to be as any limits, right? So if the group of 5 people have $1 million, right, then they can create a private sponsor group that can sponsor however much $1 million divided by 2275 is. Right. I think it's really important in regards to the financial support and then their detailed welcome plan on how they're going to be able to welcome all of those people, right, into the community. ခုနသူမေးတာဗောနော်လူဘယ်နှစ်ယောက်ကန့်သက်ရှိလားဆိုတော့ခုနကျွန်တော်တို့အကန့်သက်မရှိဘူးဥပမာကဒေါ်လာ3သိန်းရှိရဆိုလို့ရှိရင်အဲ့9ယောက်ဖွဲ့က3သိန်းရှိရဆိုတော့အဲ့ရှင်3သိန်းကို2285နဲ့စားလိုက်ဘယ်နှစ်ယောက်ခေါ်လို့ရမလဲအရေးကြီးတာကဒီခေါ်တဲ့သူတွေကိုတာဝန်ယူနိုင်သလားခုနပြောသလိုဗောနော်ဘယ်လိုမျိုးပုံစံနဲ့သူတို့ကိုကြိုးဆိုမလဲဆိုတာပဲအရေးကြီးတယ် So I think this is a good time to talk about the welcome plan a little bit, okay? You all don't need to go back home and pull out your laptops to create a detailed welcome plan, at least at this point, right? All right? But as a group of 5, if you think about it, okay, if you've got a group of 5 and you've got $1 million, most likely your group of 5 is going to have some challenges sponsoring, 100,000 people. I don't know how much that divides into, right? But if your group of 5, right, comes together with, let's say $12,000, then you're able to sponsor, right, maybe help 5 people, right, get adjusted. So I think that's, you want to think about what's realistic for your group. So your group might be, maybe it is your church, right, and you guys find ways in your church to divide and help, maybe 100 people resettle, okay? It might be, right, the Chin community, right, gets together. I don't know, right? But I think what you want to do is when you think about your welcome plan, all right, that you think about the resources that you already have within your community, all right, because you have to help with, for example, housing, employment, transportation, education, all of the resettlement aspects of refugee resettlement. So you will want to look at, and maybe this is where you and the Chin community, right, can collaborate, right? Look at the resources here at the Chin community, right? You might also want to look at other companies like Indie Staffing and things like that around the community in regards to employment placement, right? And we could probably think of a template welcome plan that works really well for the Chin community and the Burmese community, right, where we have some of these things already identified within our community. Does that make sense? Yeah. ကျွန်တော်အနေနဲ့ပေါ့နော်အခု welcome plan လို့ပြောရဲဘယ်လိုကြိုးဆိုမလဲဆိုတော့အစီအစဉ်အကြောင်းပြောရအောင်เนาะဆိုတော့အဲ့လိုပြောလိုက်လို့အိမ်ကိုပြန်ပြီးတော့ laptop တွေပဲဆွဲပြီးတော့ကိုကအစီအစဉ်ဆက်ဆွဲစီချင်တာမျိုးမဟုတ်ဘူးဒါပေမဲ့ခုကစဉ်းစားစီချင်တာပေါ့နော်
ပထမလည်းခုနကျွန်တော်တို့ပြောသွားတာအရင်ရှင်းလို့ထင်တာဥပမာ Exodus တို့ Catholic Charity တို့ကနေပြီးတော့ဒီခေါ်တော့ကအလုပ်ရှာပေးရမလားအိမ်နေထိုင်ဖို့တွေစီစဉ်ပေးရမလားပြီးတော့ကားတွေပါအပွဲမနေပါသွားဖို့ကားတွေပါစီစဉ်ပေးတယ်လေနော်အဲ့ဒါမျိုးအားလုံးကိုဒီလူ9ယောက်ကလောက်ရမှာဖြစ်တယ်ဆိုတော့ဥပမာအလူတင်းတော့တစ်ခုအနေနဲ့အယောက်100ကိုတာဝန်ယူမယ်ဆိုလို့ရှိရင်ထဲ့တွက်ရမှာကသူတို့အိမ်ငှားပေးရမယ်သူတို့အလုပ်မလုပ်နိုင်သေးတဲ့အိမ်ငှားပေးရမယ်အလုပ်ရှာပေးရမယ်ပွဲမနေပဲသွားချင်တယ်ဆိုလို့ရှိရင်ကားနဲ့မောင်းပို့ပေးရမယ်ခလေးတွေပဲအကြောင်းတက်ဖို့စီစဉ်ပေးရမယ်ဥပမာ work permit တွေရှောက်ပေးရမယ် green card တို့ဘာလို့ရှောက်ပေးရမယ်ဆိုတော့ဟာတွေအကုန်လုံးကိုပေါ့နော်ဒီအဖွဲ့ကနေပြီးတာဝန်ယူရမှာဖြစ်တယ်ဆိုတော့အဲ့ဒါကြောင့်မို့ခုကစပြီးတော့စဉ်းစားစေချင်တာဥပမာကျွန်တော်တို့ဒီ community ထဲမှာပေါ့နော်ကျွန်တော်တို့ဒီတိုင်းဝိုင်းထဲမှာဘေးဟာတွေနေနဲ့ကျွန်တော်တို့မှာရှိပြီးသားလဲဥပမာချင်းစင်တာကဘာတွေလုပ်ပေးပြီးသွားပြီလဲချင်းစင်တာဘယ်လိုမျိုးကူညီနိုင်လဲ indie staffing ကဘာတွေကူညီနိုင်လဲဆိုတော့ဟာကိုကြည့်ရမယ်ဥပမာအလုပ်ရှာပေးတဲ့အဖွဲ့ရှိရဆိုလို့ရှိရင်တို့တွေနဲ့ဆက်သွယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒီ9ယောက်ကကျွန်တော်တို့ကဒါလုပ်ပေးပါမယ်လို့ပြောတဲ့အချိန်မှာထည့်တွက်ရမှာဟာတွေကအဲ့လိုမျိုးအိမ်ငှားပေးရမယ်ဆိုတော့ဟာတွေကိုကလုပ်ပေးနိုင်မလားအလုပ်ရှာပေးနိုင်မလားကားမောင်းပြီးတော့သူတို့လိုတဲ့နေရာအကုန်ပို့ပေးနိုင်မလားဆိုတော့ဟာတွေထည့်တွက်ပြီးစဉ်းစားရမယ်အဲ့လိုစဉ်းစားတဲ့နေရာမှာကျွန်တော်တို့ဘယ်အဖွဲ့အစည်းတွေဘယ် company နဲ့အတူတူလက်တွဲမလဲဘယ်အသင်းတော်နဲ့လက်တွဲပြီးတော့ဘယ်လိုလုပ်ရမလဲဆိုတော့ဟာကတေချာစဉ်းစားထားဖို့တော့ပြောချင်တာဖြစ်တယ်เนาะအဲ့ဒါကိုကြိုဆိုတဲ့ plan လို့ပြောရချင် welcoming plan လို့ပြောမှာဘယ်လိုမျိုးကျွန်တော်တို့ကြိုဆိုမလဲဆိုတော့အစီအစဉ်ဆွဲတဲ့နေရာမှာပါတဲ့ဟာတွေသူပြောချင်တာဖြစ်တယ်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အခု refugee တွေရောက်လာတဲ့အချိန်မှာMedicaid ဘိုင်းက food stamp ဘိုင်းကရှောက်ပြီးရလေเนาะအဲ့ဒါတွေအကုန်လုံးက3လအတွင်းတော့ဆိုရနေပြီးတော့သူကပေးထားရမလားအဲ့အတိုင်းပဲဖြစ်မယ်ဒါပေမဲ့ Medicaid ရှောက်ပေးတာတို့ food stamp ရှောက်ပေးတာတို့အကုန်လုံးကတော့ဒီ9ယောက်ဖွဲ့လောက်ရမှာဟာကိုသူပြောချင်တာဆိုတော့ခုနကျွန်တော်ထပ်ပြောရမယ်ဆိုလို့ရှိရင်ဒီ9ယောက်တစ်ဖွဲ့ထားတဲ့အဖွဲ့က social worker သဘောမျိုး case worker သဘောမျိုးကိုသူကလောက်ရမှာဖြစ်တယ်အဲအကြောင်းမလို့ဒီလူရဲ့သိထားရမယ်သူတို့ရောက်လာတဲ့နဲ့ဘာတွေလိုအပ်တယ်ကျွန်တော်တို့ဘာတွေရှောက်ပေးရမလဲအဲဆိုဘယ်အလုပ်ဘယ်လိုရှာပေးရမလဲအိမ်ဘယ်လိုငှားပေးရမလဲဆိုတော့ဟာအကုန်လုံးကိုကဒီ9ယောက်ကသိထားဖို့လိုတယ်လို့ပြောချင်တာဟုတ်ပြီနော် Okay, I think it's probably a good time to take questions. 2275 is it welcome money or what is it for? Application fees. No, you know, it's just to show that you have financial capability to assist the individuals with resettlement. It's not clear whether or not, you know, that money is supposed to go to them. It's not clear whether or not, it's just, for example, many of you might have already petitioned for family members, right, to immigrate to the U.S. And as part of that process, you have to show money that you can support them, right? In this case, right now you only have to show $2,275 for each refugee. It's not like you have to pay it. You just have to show that you have that capability to financially support them if they were to need it. Does that make sense? မိခွန်းပါလဲဆိုတော့ဒီ2285က welcome money ဆိုပြီးတော့ဒီ refugee တွေကိုပေးရမှာလားဆိုတော့ဟာသူကမိခွန်းမေးရဖြစ်တယ်ကျွန်တော်တို့ဒီ David ကဖြေသွားတာပါလဲဆိုတော့ဒီ2285ဆိုတာကခင်ဗျားတို့အနေနဲ့လူတစ်ယောက်ကိုထောက်ပံ့ရင်ဒီလောက်ကုန်မယ်ဆိုတော့ကုန်ကြစိတ်သူကတွက်ပြထားတာဖြစ်တယ်အဲ့တော့ခင်ဗျားတို့အနေနဲ့ဒီကျွန်တော်တို့မှာ2285ထောက်ပံ့နိုင်ပါလို့ပြောတဲ့အချိန်မှာခင်ဗျားတို့မှာငွေရေးကြေးရေးနဲ့လူတစ်ယောက်ကိုထောက်ပံ့နိုင်တဲ့အနေထားရှိရဆိုတော့တက်တည်ပြရုံပဲဒါပေမဲ့မတေချာသေးတာကဒီ2000ကျော်ဒီလူတစ်ယောက်လာရင်2000ပေးရမှာလားဒါပေမဲ့ဘယ်လိုမျိုးနေရာမှာဘယ်လိုသုံးမလဲဆိုတော့ဘာမှမတေချာသေးဘူးဒါပေမဲ့ခင်ဗျားတို့မိဘတွေကို green card နေနဲ့ခေါ်တယ်ဒါမှမဟုတ်မိန်းမယောက်ျားအဲ့လိုခေါ်တဲ့လူတွေရှိခဲ့တော့တေချာတာကခင်ဗျားတို့အနေနဲ့လူတစ်ယောက်ကိုကိုကြီးထောက်ပံ့နိုင်ပါတယ်ဆိုတော့တက်တည်အနေနဲ့ဝင်ငွေပြရတယ်လေနော်အဲ့လိုမျိုးသဘောမျိုးပဲအာမခံချက်ကျွန်တော်တို့ကလူတစ်ယောက်ထောက်ပံ့နိုင်တယ်ဆိုတော့အာမခံချက်သဘောမျိုးပြဖို့ပဲဒါဘာမှမတေချာသေးဘူးဘယ်လိုသုံးမလဲဆိုတာတော့အစိုးရကိုပေးဖို့ပေါ့ So you are not going to give it to the government, this money? No. We just have to show that that group of just 5 money, has that money, right, in a bank account available to help support. Now, Now, make a cushy there. Hey, Natown near Kunsanga, so ya Pia Malas or a Mikon Bonajaro Pidora, Pia Mamohobu, Pia General Ma, Dutia Gungina Impo. Person Shibare, so that they Piayumbe, hobby no? Okay, so here's a little bit more clarification, right? Okay, so the 2,275, okay, it's not like it's not a direct cash support to the refugees, right? You're only showing that you have money in order to help those individuals resettle. Maybe, for example,
you use that money to help put down a security deposit on an apartment, right? So as part of that 2,275, maybe you have to put down 300 for a security deposit for an apartment, right? Maybe you have to, pay some fees, okay, in order to Work permit application, maybe. Well, sorry, no, it's not included. yeah, sorry. it's part of the refugee resettlement, right? Maybe you have to pay some fees to the employer where they're going to start working. Maybe there's a medical fee, right? And if you think about it, refugees, when you understand this, right? When you come here, you don't have any cash in your pocket, right? At least U.S. dollars, and so the sponsors would use that 2,275 to help the individuals get started in their life. Might be security deposits, might be a taxi ride to the hospital, it might be food, right? Might be to get some bedding or clothing, just those sorts of things. Does that make sense? You don't give the refugee 2,275 and you don't give it to the government. You hold on to it to help support whoever you're sponsoring. ဒီ2295ကိစ္စပဲကျွန်တော်အိမ်မှာပဲရှိသေးတယ်เนาะဆိုတော့ဒီဟာကဒီ refugee ကိုပေးရမှာလည်းမဟုတ်ဘူးအစိုးရစီမှာလည်းပေးရမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့3လသူတို့အခြေမကြခင်3လအတွင်းမှာကိုကတာဝန်ယူရမှာဖြစ်တဲ့အတွက်ကြောင့်မလို့သူတို့လိုအပ်တဲ့နေရာမှာသုံးဖို့ကျွန်တော်တို့မှာသူတို့ထောက်ပံ့နိုင်ပါတယ်ဆိုတဲ့အနေနဲ့ပဲတက်တည်ပြဖို့ရှိထားမှာဖြစ်တယ်။ဥပမာအိမ်ငှားပေးပြီးတော့ deposit ပေးတာမျိုးလည်းဖြစ်နိုင်တယ်။ဈေးဖို့3လလည်းဖြစ်နိုင်တယ်။ဒါမှမဟုတ် pre-book ကဝယ်တာတို့အိယာတို့ဘာလို့ဝယ်တာအဲ့လိုမျိုးကိစ္စတွေပေါ့နော်။သူတို့လိုအပ်တဲ့မှန်သမျှကိုကျွန်တော်တို့ကနေပြီးတော့ထောက်ပံ့နိုင်ပါတယ်ဆိုပြီးတက်တည်ပြဖို့အတွက်ကိုဒီ2295ကိုရှိပါတယ်ဆိုတော့show money သဘောမျိုးနဲ့ပေါ့နော်ကျွန်တော်တို့မှာဒါထောက်ပံ့နိုင်ပါတယ်ကျွန်တော်တို့မှာပတ်စံရှိပါတယ်ဆိုပြဖို့ပဲဆိုရအောင်လည်းပေးရမှာမဟုတ်ဘူး refugee လည်းပေးရမှာမဟုတ်ဘူးဒါပေမဲ့အတိအကျတော့ကျွန်တော်တို့မသိသေးဘူးနော် So your obligation is only for 90 days. Okay. All right? Your obligation is only for 90 days. So it's not like you have to be sponsoring them for years. It's only for 90 days. It's important for you to know though, okay, while your obligation is only for 90 days, there are groups in the city that are able to assist them right after resettlement. All right, so for example, Chin Community, you're all familiar with that, right? The Immigrant Welcome Center downtown. There's other, organizations that can help them pass the 90 days of resettlement. ခုနထပ်ပြောရပါလဲဆိုတော့တာဝန်ယူရမယ်လို့ပြောတဲ့အချိန်မှာပေါ့နော်တစ်နှစ်လုံးတာဝန်ယူရမှာမဟုတ်တော့3လပဲဆိုတော့ဒါပေမဲ့အရင်အရေးကြီးတာပါဆိုတော့3လပဲတာဝန်ယူရမယ်ဆိုပြီးပြစ်စလက်ကသူတို့ထားလို့တော့မရဘူးလေနော်ဆိုတော့အဲ့မှာကိုက3လတာဝန်မယူနိုင်တော့ဘူးဆိုလို့ရှိရင်ဘယ်လိုအဖွဲ့အစည်းတွေနဲ့သူတို့ဆက်သွယ်ပေးရမလဲဥပမာကျွန်တော်ချင်းစင်တာလိုမျိုးဥပမာလွယ်နေပြောသူတို့အလုပ်တော့ရှာပေးရမယ်လေဆိုတော့သူတို့အိမ်လာခပေးလို့ရအောင်အဲ့လိုမျိုးဆိုခင်ဗျားတို့အလုပ်မရှာပေးနိုင်လို့ရှိရင်ချင်းစင်တာလိုမျိုးလားဒါပေမဲ့ indie staffing လိုမျိုးလားဒါတခြားအဖွဲ့အစည်းတွေဒီမှာကူညီတဲ့အဖွဲ့အစည်းတွေရှိဥပမာ welcoming center တို့လိုမျိုးအဲ့လိုမျိုးနဲ့ကိုကဆက်သွယ်လုပ်ပေးရမှာပေါ့နော်သူတို့ဒါပေမဲ့3လအတွင်းမှာကိုကကူညီတယ်ပြီးတော့အဲ့လိုပြစ်စလက်ကတော့မလုပ်စီချင်ဘူး So question is like when you identify the refugees what are the criteria Yeah, that's a good question. That's a good question. So, okay, in phase 2, they're allowing the private sponsor group to identify and refer the refugees for approval through U.S. Refugee Admissions Program. All right, we don't exactly know, right, what the eligibility criteria is. Currently, all right, the way U.S. RAP works is that it takes different priorities even through UNHCR. So my recommendation probably at this point is if anybody can register for UNHCR, you just register for UNHCR. Does that make sense? But I'm hoping that as the months go by, we'll have more information in regards to what is the criteria and eligibility for a refugee. Because traditionally, technically a refugee cannot be living in their home country. Does that make sense? All right. There is a clause that allows the U.S. Embassy to identify certain people in their home country that qualify as refugee, but that's a very small percentage of folks. So we don't know yet, okay, as in regards to that specific detail, but hopefully there would be more information in the coming months.
ကျွန်တော်တို့အလွယ်နည်းနဲ့ဖြေရမယ်ဆိုလို့ရှိရင်ပေါ့နော်။မေးခွန်းကပါလဲဆိုတော့refugee လို့ပြောတဲ့နေရာမှာ UN ကတ်ကင်ပြီးသားတွေလားဒါမှမကင်ရသေးတဲ့လူတွေခေါ်လို့ရလားဆိုတော့သူကမေးတာဖြစ်တယ်ဆိုတော့ဒီကနေပြီးတော့ကျွန်တော်တို့ David ကနေဖြေသွားတာပါလဲဆိုတော့refugee လို့ပြောတဲ့အချိန်မှာမြန်မာပြည်က refugee ပြောမြန်မာပြည်မှာနေလို့တော့မရဘူးလေနော်အနည်းဆုံးကတော့သူတို့တခြားနေရာမှာ refugee ဆိုပြီးတော့အတိမပြုတ်ထားအဖွဲ့အစည်းတစ်ခုကနေပြီးအတိမပြုတ်ထားတဲ့သူတော့ဖြစ်ကိုဖြစ်ရမယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုအတိအကျဘယ်လိုဖြစ်ရမှာဘာညာဆိုတော့သူတို့မှမသိသေးဘူးဒါပေမဲ့တေချာတာတစ်ခုကလောလောဆယ်ကတော့ UNHCR ကနေပြီးတော့ဘယ်လိုပြောမလဲ refugee အဖြစ်သူတို့ခံယူထားတဲ့သူတွေပေါ့နော်အတိမပြုတ်ထားတဲ့သူတွေတော့ဖြစ်ရမှာပေါ့နော်အဲ့လိုပြောလို့ကျွန်တော်တို့သိရတယ်လို့အဲ့လိုပြောလို့လဲခုကမြန်မာပြည်ကနေထွက်ပြီးဟို refugee သွားလျှောက်ပါလို့တော့မပြောစီချင်ဘူးဘာလို့ဆိုရှိပြီးသားလူတွေလည်းအများကြီးရှိပြီးသွားပြီဆိုတော့လေနော်ဒါမတေချာအဲ့လိုမျိုးလည်းမဖြစ်စေချင်ဘူးပေါ့နော် There are so many people who are not considered refugee yet in Malaysia by the UN I don't think they are qualified for that either UNHCR We're going to have to we need more details so we'll just say that so how that ဘယ်သူက refugees ရှုပ်ကုန်ဘယ်သူက refugee ခုနပြောသလိုခု the law ဆယ်ပေါ့နော်တေချာမရှင်းသေးဘူးကဘယ်သူက refugee ကရှိပြီးသားမကမရှိပြီးသားလူတွေလားဘာညာဆိုတာတေချာကျွန်တော်ပြန်စုံစမ်းပေးအောင်မယ်နော်ဒါပေမဲ့တေချာတာကတော့လူတစ်ကတော့မထွက်စေချင်ဘူးဟိုမှာရှိပြီးသားတွေတော့မှရမ်းများနေပြီဆိုတော့เนาะအဲ့ဒါလေးတော့တတိပေးချင်လို့ပါပြီးတော့ခုနမေးတာပါလဲဆိုလူ9ယောက်ကမိသားစုတစုထဲရလားလို့မေးတယ်ကိစ္စမရှိဘူးမိသားစုတစုထဲလည်းဖြစ်နိုင်တယ်အတင်းတို့ခုနပြောအတင်းတော်ကလည်းဖြစ်နိုင်တယ်ပြီးတယ် background check အောင်တယ်ဆိုလို့ရှင်တော့ရတယ်เนาะအဲ့အချက်လေးတွေပဲသိစေ They have to be adults okay they can't be your 3-year-old kid 3နှစ်ကလေးတော့မရအောင်เนาะအနည်းဆုံး above 18တော့ဖြစ်ရမယ်ဟုတ်ပြီเนาะ session နဲ့အထက်တော့ဖြစ်ရမယ်เนาะmaybe one more and then I would suggest maybe you guys can probably write down some questions we can answer them and then we can put it together in a document yeah we can do that yes sorry yes it has to be in the can sorry တဲ့တင်တယ်နိုင်ကော So these 2,275 is your difference financial amount for younger and older. နန်းလောက်ခက်ကနေကဖြစ်ခေါ်လာဒန်းလောက် it shouldn't be it's all the same for it's all the same yeah it's all the same I think they do that just to make it easy right Since we're talking about money, is it include the flight, air ticket too? air ticket flights I don't know it doesn't it does not that's only after they come here and get resettled yes Is there a quota on how many refugees you can come in a year? There is a quota. There is a quota. I don't have the exact numbers right now, but that's why I'm curious because it's technically it's a different program, so I don't know if they're going to look at those numbers and still base those numbers on WelcomeCORPS. Does that make sense? We don't know that yet. And I've been reaching out to our elected officials' offices, and those offices have yet to even be informed about this by the State Department. So a lot is still unknown.